အားမင်္ဂလာပါကျွန်တော်နာမည်တော့ဆိုပါဒီနေ့မှာတော့ iPhone, iPad, AirPod Touch မှာပါတဲ့ကင်မရာကို Mac ရဲ့ဒီသတ်မှတ်ထားတဲ့ application ထဲမှာလိုအပ်လာရင်သုံးလို့ရတယ် continuity camera ဆိုတဲ့ feature လေးအကြောင်းကိုပြောသွားချင်ပါတယ်ဒီ feature လေးကတော့အခု video ရိုက်နေတဲ့အချိန်မှာမိတ်ဆက်ခဲ့တာမဟုတ်ဘဲနဲ့တော်တော်ကြီးကြာခဲ့ပြီဖြစ်ပါတယ်Mac OS Mojave နဲ့ iOS 12နဲ့အထက်မှာဆိုရင်စပြီးတော့မှဒီ iOS ကဒီတုံးထားတဲ့ကင်မရာတွေနဲ့ဒီ Mac တွေမှာပါတယ်အခုသတ်မှတ်ထားတဲ့ software တွေမှာလိုအပ်မယ်ဆိုရင်သုံးလို့ရတဲ့ feature လေးကိုမိတ်ဆက်ခဲ့တာဖြစ်ပါတယ်အဲ့တော့အဓိကအသုံးပြုတာကတော့ကိုယ့်ရဲ့ document တွေ scan ဖတ်တာမျိုးဒါမှမဟုတ်ဒီကိုအသုံးပြုတဲ့ PowerPoint မှာလိုအပ်လို့ဓာတ်ပုံရိုက်ချင်တယ်ဆိုရင်လည်း iPhone ရဲ့ကင်မရာပို့ပြီးတော့ကောင်းတာဖြစ်တဲ့အတွက်အဲ့လိုမျိုးတစ်ခါတည်းရိုက်ပြီးတော့ကိုအသုံးပြုတဲ့ application ဒီ Keynote application ထဲမှာကိုယ့်ရဲ့ဓာတ်ပုံထည့်တာမျိုးဆိုရင်လည်းရလာတဲ့ feature လေးဖြစ်ပါတယ်ဒီ feature ကိုအသုံးပြုဖို့အတွက်ကတော့အသုံးပြုတဲ့ iOS device တွေနဲ့ Mac ရဲ့ computer တွေမှာတူညီတဲ့ Apple ID ဝင်ထားပါမယ်Bluetooth နဲ့ Wi-Fi လေးကို on ထားပြီးဆိုတာနဲ့ဒီစနစ်ကအလိုလျောက်အလုပ်လုပ်သွားမှာဖြစ်ပါတယ်အခုဒီ continuity feature ရဲ့ကောင်းစဉ်မှာထပ်တိုးလိုက်တဲ့ဒီ webcam feature ကိုအသုံးပြုဖို့အတွက် Mac OS ကတော့ Mac OS 13 𝘾𝙤𝙣𝙩𝙞𝙣 နဲ့အထက်မှာတင်ထားဖို့လိုပါတယ်အခုချိန်မှာတော့အခုဒီ video ရဲ့အချိန်မှာတော့ Mac OS 𝘾𝙤𝙣𝙩 official မထွက်သေးပါဘူး iOS အနေနဲ့တော့ iOS 16ကိုတင်ထားမယ်ဆိုရင်တော့အခု feature ကိုအသုံးလုပ်ပြီးလို့ရပြီဖြစ်ပါတယ်ဒီလိုအသုံးပြုဖို့အတွက်ထုံးစံတိုင်းပဲ Mac နဲ့ iPhone မှာတူညီတဲ့ Apple ID ဝင်ထားမှာဖြစ်ပါတယ်ပြီးပြီဆိုရင်တော့ Mac ရော iPhone မှာရော Wi-Fi နဲ့ Bluetooth on ထားမယ်ဆိုရင်တော့ဒါကျိုးမဲ့ webcam တစ်ခုအနေနဲ့အသုံးပြုလို့ရသလိုဒီလိုမျိုးအသွင်းကြိုးကိုအသုံးပြုပြီးတော့မှ iPhone ကိုအခုလိုမျိုးထိုးပြီးတော့USB ပါတဲ့ Mac တွေဆိုရင်တော့ USB port ကနေချိန်မယ်ဆိုရင်တော့ကျိုးနဲ့အသုံးပြုတဲ့ webcam တစ်ခုအနေနဲ့လည်းအသုံးပြုလို့ရမှာဖြစ်ပါတယ်အခုဒီ webcam မောင်တွေတော့ကျွန်တော် Dr.Mac က 3D printing နည်းပညာအသုံးပြုပြီးတော့မှပြုလုပ်ထားတာဖြစ်တဲ့အတွက် Apple ကမိတ်ဆက်ပွဲမှာတရုပ်ပြသွားတဲ့ baking webcam မောင်တက်ရှင်တော့အများကြီးစင်းလုံးသက်သာမှာဖြစ်ပါတယ်သို့တော်လည်းဒီ continuity feature ရဲ့ဒီ webcam ကဒီ webcam မောင်ကြောင့်အလုပ်တာမဟုတ်ဘဲနဲ့ခုနပြောတဲ့ Apple ID နဲ့သူ့ရဲ့ OS feature မှာပါတဲ့ထည့်ထားတဲ့ feature တွေကြောင့်ပဲအလုပ်တာဖြစ်ပါတယ်ဒီ webcam မောင်ကတော့အသုံးပြုရတာလွယ်ကူအောင်ပြုလုပ်ထားတဲ့ဟာပဲဖြစ်တဲ့အတွက် webcam မောင်ကို official ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေသို့မဟုတ်ဘေးမှာဒီတိုင်းလေးထောင်ထားပြီးသုံးမယ်ဆိုရင်လည်းအသုံးပြုလို့ရမှာဖြစ်ပါတယ် Mac OS 𝘾𝙤𝙣𝙩 iOS 16မှာသုံးတဲ့ user ကဒီကိုယ့်ရဲ့ MacBook နားမှာယူလာရင်တော့၎င်းသို့မဟုတ်ဒီ lid ပေါ်ကိုတင်လိုက်တဲ့တော့၎င်းမှာသူအလိုလျောက်user ကဒီ iPhone ကို webcam တစ်ခုနဲ့သုံးနေမှန်ဒီ Mac OS စနစ်ကသိအောင်လုပ်ထားတာဖြစ်တဲ့အတွက်ဒီလိုမျိုးလေးအနည်းနဲ့မှထားပြီးတော့တင်လိုက်တာတော့ပို့ပြီးတော့မှမြန်မြန်ဆန်ဆန် webcam ဖြစ်ချိတ်ဆက်ပြီးတော့မှတည်တဲ့ feature လေးကိုရသွားမှာဖြစ်ပါတယ် iPhone တွေကို Mac ရဲ့ webcam တစ်ခုနဲ့သုံးကြဖြင့် Mac တွေမှာဖိနေပါတဲ့ webcam တဲ့စာရင်းလည်းရုပ်ထက်ပုံမှုပြီးတော့ကောင်းမှာဖြစ်ပါတယ်အဲဒီလိုပဲ Mac ရဲ့ page webcam မှာမရနိုင်တဲ့ feature တွေကိုလည်းရသွားမှာဖြစ်ပါတယ်အခုဒီစနစ်က iPhone ကို Mac ရဲ့ webcam အဖြစ်နားလည်အောင်လုပ်တာဖြစ်တဲ့အတွက်ဒီ Mac ထဲမှာထည့်ထားတဲ့ webcam အသုံးပြုတဲ့ဘယ် application မှာမဆိုအခုဒီ feature ကိုအသုံးပြုရသွားမှာဖြစ်ပါတယ်ဥပမာအနေနဲ့ Zoom လိုမျိုး Microsoft ရဲ့ Team လိုမျိုးသူ့ရဲ့ပြီးရင်application တွေဖြစ်တဲ့ FaceTime လိုမျိုး application တွေ Viber Face စတဲ့ webcam သုံးလို့ရပါတဲ့ application တိုင်းမှာဆိုရင်အခု feature လေးကိုအသုံးပြုလို့ရသွားမှာဖြစ်ပါတယ် iPhone webcam မောင်အနေနဲ့ပထမဆုံး feature လေးကတော့ portrait mode ဖြစ်ပါတယ်ဒီ portrait mode မှာတော့အသုံးပြုတဲ့ user ရဲ့နောက်ခံ background တွေကိုဝါထားပြီးတော့မှဘယ် application ထဲမှာရှိတဲ့ဘယ် application မှာမဆိုသုံးနေတဲ့အချိန်မှာဒီ mode လေးကိုအသုံးပြုပြီးတော့ရမှာဖြစ်ပါတယ်သို့တော်လည်းဒီ portrait mode ကiPhone 10R နဲ့အထက်မှာပဲအလုပ်လုပ်မယ်ဆိုပြီးတော့မှဒီ feature လေးမှာ Apple ကရေးထားပါတယ်အဲ့အတွက်ဒီ feature ကိုသုံးမယ်ဆိုရင်တော့အနည်းဆုံးသူ့ရဲ့ feature အပြည့်သုံးနေတယ်ဆိုရင်တော့ iPhone 10R နဲ့အထက်လိုရမှာဖြစ်ပါတယ်နောက်တစ်ခုကတော့ Studio Light ဆိုတဲ့ mode လေးဖြစ်ပါတယ်ဒီ Studio Light ကတော့ကိုယ့်ရဲ့အသုံးပြုတဲ့လူရဲ့ပတ်ဝန်းကျင်မှာအလင်းအားနေပြီးမြဲလေ Studio Light mode ကိုပြောင်းလိုက်ပြီးဆိုတာနဲ့ဒီအသုံးပြုတဲ့လူမှာအဓိက highlight လုပ်ပြီး Studio Lighting ထိုးသလိုမျိုး feature လေးကိုရမှာဖြစ်ပါတယ်ဒါဒီလေ iPhone 10R နဲ့အထက်မှာပဲရမယ့် feature လေးဖြစ်ပါတယ်နောက်ထပ် mode ကတော့ center stage ဖြစ်ပါတယ်ဒီ center stage ကတော့ Apple ရဲ့ iPad Air 5 မိတ်ဆက်သွားတဲ့ feature လေးဖြစ်ပါတယ်ဒီနေရာဖြစ်တော့ ultra wide ပါတဲ့ကင်မရာတွေမှာပဲလုပ်ပါတယ်အဲ့တော့ ultra wide ပါတဲ့ကင်မရာတွေမှာအခုဒီ media မှာ webcam အသုံးပြုတဲ့လူရဲ့သွားတဲ့နေရာလိုက်ကိုမှရွေ့ပြီးတော့မှအလယ်မှာသူ့ကိုပဲ focus ထားပြီး center ထားပြီးလုပ်သွားတဲ့ mode လေးဖြစ်ပါတယ်အဲ့ဒီအတွက်ဒီ mode ကတော့ iPhone money မှာ ultra wide camera စပါတယ် iPhone 11နဲ့အထက်မှာပဲအလုပ်လုပ်မှာဖြစ်ပါတယ်စောစောပြောတဲ့နှစ်ခုကတော့ iPhone 10နဲ့အထက် iPhone အားလုံးမှာအလုပ်လုပ်မှာဖြစ်ပါတယ်
နောက်ထပ်အရင်မိုက်တဲ့ feature လေးတစ်ခုကတော့ desktop view ဖြစ်ပါတယ်ဒီ desktop view ကဘယ်လိုလဲဆိုတော့အခုဒီကင်မရာတွေချထားပေးမယ်လေဒီရှေ့မှာအသုံးပြုတဲ့လူရဲ့ရှေ့မှာချထားတဲ့ view တွေကိုအပေါ်ကနေ headshot view သို့မဟုတ်တနည်းအားဖြင့်တော့ back eye view လိုမျိုးview နဲ့မြင်ရအောင်ဒီ ultra wide camera ကိုသုံးပြီးတော့မှအလိုလျောက်ပြောင်းပေးတဲ့ mode ဖြစ်ပါတယ်ဒီ mode ကတော့သင်ကြားရေးလုပ်မဲ့လူတွေဒါမှမဟုတ်လည်း meeting မှာ presentation ကောင်းကောင်းနဲ့လုပ်ချင်တဲ့လူတွေဆိုရင်လည်းအရင်အသုံးဝင်မဲ့ feature လေးဖြစ်ပါတယ်ဒါဒီလည်း ultra wide ပါတဲ့ camera တွေမှာပဲလုပ်မှာဖြစ်ပါတယ်နောက်ဆိုရင်တော့ iOS 16 နဲ့ macOS Ventura မှာမိတ်ဆက်ထားတဲ့ community တွေက WebCam feature လေးကိုသဘောကျလိမ့်မယ်လို့ထင်ပါတယ်အခုဒီ video ရိုက်ချိန်မှာတော့ iOS 16 ကပဲ official ထွက်ပြီးတော့ macOS Ventura ကတော့ official မထွက်သေးတဲ့အတွက်တချို့ video လေးတွေကတော့ Apple ကဒီမိတ်ဆက်တို့မှာအသုံးပြုထားတဲ့ video လေးကိုအသုံးပြုပြီးတော့မှဒီမှာသရုပ်ပြသွားတာဖြစ်ပါတယ်သို့တော်လည်းဒီ macOS Ventura ထွက်လာပြီဆိုရင်တော့အခုလိုမျိုးဒီ webcam ဖြစ်သုံးနေတယ်ဆိုရင်တော့ဒီလိုမျိုးတက်တာတဲ့ဈေးနှုန်းနဲ့ရနိုင်တဲ့ဒီ camera mount တွေရော Dr.Mac မှာမှာကြိုတင်ပြီးတော့မှမှာယူထားလို့ရပါတယ်ဒီလိုမျိုး message မပါတဲ့ iPhone တွေအတွက်သုံးနေတယ်ဆိုရင်လည်း message မပါတဲ့ mount design တွေကိုလည်းစိတ်ကြိုက်မှာယူလို့ကြပါတယ်အခုလိုကျွန်တော်နေပြန်ပတ်သက်တဲ့ video ကြိုက်တဲ့ဆိုရင် Dr.Mac YouTube channel ကို like subscribe ပြုလုပ်ပေးထားပါ Dr.Mac money.com လည်းဝင်ရောက်ကြည့်ပြီးတော့အခုလိုကျွန်တော်တို့ Dr.Mac ကရောင်းချတဲ့product တွေရောနေပညာနဲ့ပတ်သက်တဲ့ sound bar တွေရောကိုဝင်ရောက်ကြည့်လို့ရပါတယ်ကျွန်တော်တို့ Dr.Mac ကထပ်ပြီးတော့တိုးချက်ထားတဲ့ 3D printing service တွေရော laser engraving service တွေကိုလည်းစိတ်ကြိုက်လာရောက်တိုင်ပင်ပြီးတော့မှညှိနှိုင်းပြီးတော့မှအားပေးလို့ရပါတယ်။ mobile နဲ့ပတ်သက်တဲ့ service တွေကိုလည်းဒီ Dr.Mac မှာလာပြီးတော့မှပြုလုပ်လို့ရပါတယ်။အားလုံးကျေးဇူးတင်ပါတယ်။